မွန်ပြည်နယ်အတွင်းတန်လွင်မြစ်အစုံချောင်းဆောင်မြို့နယ်ဘလူးကျွန်းမှာကြောင်မီသွေးစက်ယုံတည်ဆောက်ဖို့ခွင့်ပြုချက်ရရှိထားပြီလို့ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကပြောလာပါတယ်ဂျွန်24ရက်မနေ့ကမော်လမြိုင်မြို့ပြည်နယ်အစိုးရအဖွဲ့ရုံးမှတရုတ်တပ်အမတ်ကြီးချန်ဟိုင်နဲ့တွေ့ဆုံမှုအတွင်မွန်ပြည်နယ်ဝန်ကြီးချုပ်ကထပ်ပါအတိုင်းအတည်ပြုခဲ့တာပါအဲ့ဒီစက်ယုံကိုတရုတ်နိုင်ငံကုမ္ပဏီနဲ့ချိတ်ဆက်ဆောင်ရွက်လျက်ရှိပါတယ်လို့၎င်းရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားပါတယ်တရုတ်တမ်မကြီးချန်ဟိုင်ကလည်းကြောင်မီသွေးလျက်စစ်တားပိဆက်ယုံဟာဇယိတ်တက်တာတဲ့အတွက်မွန်ပြည်နယ်မှာအကြီးစားကြောင်မီသွေးဆက်ယုံတည်ဆောက်မဲ့စီမံကိန်းတွေရှိတယ်လို့ပြောပါတယ်မွန်ပြည်နယ်ကထရှိတဲ့ဝါဦးပီလော့ပိနယ်အချောက်တွေကိုတရုတ်နိုင်ငံထံတင်ပို့နေပြီးဝါဦးပီလော့ပိနယ်အချောက်တွေကိုအမှုံပြုလုပ်ဖို့အတွက်ဤပညာအကူအညီပေးစေလိုတယ်လို့လည်းပြည်နယ်ဝန်ကြီးချုပ်ကတရုတ်တမ်မကြီးကိုတောင်းဆိုခဲ့ပါတယ်ကုန်သွယ်ရေးဆိုင်ရာကိစ္စရပ်တွေအနေနဲ့ရော်ဘာပြားတွေကိုအစင်မြင့်တင်နိုင်ဖို့အတွက်နည်းပညာအကူအညီတွေကိုပံ့ပိုးပေးစီလိုပြီးကျေးရွာတွေမှာမီးလင်းဖို့အိမ်သုံးဆိုလာပြားတွေထောက်ပံ့ပေးစီလိုကဒေတာဖွံ့ဖြိုးရေးအတွက်ရင်းနှီးမြှုပ်နှံမဲ့တရုတ်လုပ်ငန်းရှင်တွေကိုရှာဖွေပေးစီလိုကြောင်းလည်းတင်ပြခဲ့ပါတယ်တရုတ်တပ်အမတ်ကြီးချန်ဟိုင်ကမြန်မာနိုင်ငံကရေးထွက်ပစ္စည်းတွေကိုတရုတ်နိုင်ငံကစိုက်နှက်တက်ကြောင်းနဲ့ပီလော့ပိနန်ဝါဦးစားတဲ့တိနံတွေကိုရင်းနှီးမြှုပ်နှံမှုနဲ့လေးလာနိုင်ဖို့အတွက်တရုတ်တန်ယုံမှစီးပွားရေးဆိုင်ရာတန်မှုဥဆောင်တဲ့အဖွဲ့တစ်ဖွဲ့ကိုဆစ်လွတ်ပေးသွားမယ်လို့ပြောကြားခဲ့ကြောင်းပါခင်ဗျာ